ကျမတို့ရှင်ကောင်ကနေအာဆီယံအလှည့်ကျအဥက္ကဋ္ဌရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံဒုတိယဝန်ကြီးချုပ်ရန်ကုန်ပြည်ပဆိုင်ရာလေးစိတ်မှပြန်လည်ထွက်ခွာတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ခုနှစ်ကြိမ်မြောက်မဲခေါင်လက်ချန်ပူးပေါင်းဆောင်ရွက်မှုနိုင်ငံသားရဲ့ဝန်ကြီးများစီဝေတို့တက်ရောက်ရန်မြန်မာနိုင်ငံသို့လာရောက်တဲ့အာဆီယံအလှည့်ကျဥ
Surala Naya, Nenesatanai, Minute Tonsega, Shango Bibi Saya Lizzi Ma Pianet Tokaya, Nangajai, Winzi Tana, Mahabuali Layeni, Lizzi Uzi Tana, Njai Mujo Uso Piwe, Tadamaya Uzi Tana, Tudia Njai Mujo Uso Tone, Tawan Shidumyaga, Shango Bibi Saya Lizzi Do, Posa No Sajai Lutia Varishi, Didrin Uro, Aming Abiputa, Babe Chibari.